သားတို့မျိုးအားလုံးပဲမင်္ဂလာပါဒီကနေ့မှာတော့ Mr. Robot ဆိုပြီးနော် robot ပုံလေးဆွဲပြီးတော့ game လေးတစ်ခုလောက်ရေးကြည့်ရအောင်နော်ကဲဟုတ်ပြီအဲ့တော့ကိုကနဲ့ကိုပုံလေးဆွဲမယ် sprite လေးကိုကိုဘာသာကိုဖန်တီးမယ်အဲ့တော့ဒီအကြောင်းပုံ sprite လေးကိုဖြတ်ပလိုက်မယ်နော်အကြောင်းပုံ sprite လေးကိုဖြတ်ပလိုက်ပြီးသွားတော့ Cherry က sprite ပုံလေးကိုကိုယ်တိုင်ဆွဲချင်တာဖြစ်တဲ့အတွက် mouse လေးကိုတင်လိုက်မယ်ကိုယ်တိုင်ဆွဲမှာဆိုတော့ဒီထဲကနေပိတ်ကိုရွေးလိုက်မယ်နော်အဲ့တော့ဒီလိုလေးဖြစ်သွားမယ်ကဲဟုတ်ပြီပုံလေးဆွဲကြည့်မယ်ဆိုတော့စဝိုင်းလေးကိုရွေးလိုက်မယ်နော်ပြီးတော့ဇိမ်းပြရောင်လေးလာမယ်ထင်တယ်နော်ဇိမ်းပြရောင်လေးအပြပဲနည်းနည်းလေးတန်းနဲ့ဇိမ်းပြရောင်ပေါ့နော်ဒီရောင်လေးရွေးလိုက်မယ်နော်ရွေးပြီးတော့ဒီမှာစဝိုင်းလေးဆွဲလိုက်မယ်စဝိုင်းလေးဆွဲလိုက်တော့ဒီမှာစဝိုင်းကြီးကဘောင်ကူကြီးပါနေနော်ဘောင်ကူကြီးပါနေမလှဘူးအဲ့တော့ဘောင်ကူကိုဖြုတ်ပြစ်ချင်တယ်ဆိုတော့ဒီထဲကနေဒီမှာနော် outline ဆိုတာဒါဘောင်ကူလေးအဲ့ဒီဘောင်ကူထဲကနေဒီအမှားကြီးလေးကိုချစ်လိုက်အဲ့ဒါဆိုရင်ဘောင်ကူလေးပြောက်သွားလိမ့်မယ်နော်အဲ့ဆိုရင်စဝိုင်းပုံစံမျိုးလေးရသွားပြီရသွားပြီးတော့တခါ4000လေးထပ်ဆွဲမယ်4000လေးကိုသူနဲ့ညီညီလေးနော်သူနဲ့ညီညီလေးဆွဲလိုက်မယ်သူနဲ့ညီညီလေးဆွဲလိုက်တော့သူကရှည်လက်မျိုးလေးဖြစ်သွားတာပေါ့နော်ရှည်လက်မျိုးလေးဟုတ်ပြီသူနဲ့ညီညီလေးဆွဲလိုက်မယ်ဆွဲပြီးသွားရင် keyboard ပေါ်က control ကိုဖိထားပြီးတော့ keyboard ပေါ်က control ကိုဖိလဲရတယ်မဖိ sorry keyboard ပေါ်ကဒါကြီးကိုဖြတ်ပလိုက်မယ်နော် delete keyboard ပေါ်က delete ပြီးရင်ဒီ select လေးကိုရွေးလိုက်ပြီးသွားရင်ဒီဟာကြီးကိုဒီလိုနှစ်ခုစလုံးပါအောင်ဖိဆွဲလိုက် select မှတ်လိုက်တာပေါ့နော်ဒီလိုမျိုးနှစ်ခုစလုံးပါအောင်ဖိဆွဲပြီး select မှတ်လိုက်တယ်မှတ်လိုက်ပြီးသွားပြီဆိုတာနဲ့ဒီမှာအပေါ်မှာအုပ်စုဖွဲ့တာလေးရှိတယ် group ဆိုလို့ရှိရင်ဒါလေးကကြိုက်တယ်လို့ရွှေ့တော့အတူတူတအုပ်စုလေးဖြစ်သွားပြီဒီထိရပြီနော်အဲ့တော့ဒီထိရတော့အောက်မှာ4000လေးထည့်မယ်4000ကိုမှအနီအောင်လေးထည့်လိုက်မယ်အနီအောင်လေးဒီလိုလေးဖြစ်သွားပြီအနီအောင်လေးထည့်လိုက်ပြီအဲ့ဆိုဒီထိရသွားပြီနော်ဒီထိရသွားပြီအနီအောင်လေးကိုဆက်လက်မှတ်ပြီးတော့အဲ့တော့ဒါလေးကိုညီလေးဖြစ်သွားအောင်လုပ်လိုက်မယ်နော်ညီလေးဖြစ်သွားပြီဆိုတော့ဒီကောင်လေးကိုနည်းနည်းလေးတိုးခြင်းတယ်ဆိုရင်နည်းနည်းလေးတိုးလိုက်လို့ရတယ်ဒီလိုပုံစံမျိုးလေးဖြစ်သွားပြီနော်ဒီလိုပုံစံမျိုးလေးဖြစ်သွားပြီဆိုတဲ့အခါကျတခါစဝိုင်းလေးကိုရွေးလိုက်မယ်ရွေးလိုက်ပြီးသွားလို့ရှိရင်ဒီတစ်ခါအဖြူရောင်လေးရွေးမယ်အဖြူရောင်လေးနော်အဖြူရောင်လေးရွေးပြီးတော့မှဒီထဲမှာဒီလိုလေးဆွဲလိုက်မယ်နော်အဲ့တော့ဒီကောင်လေးကိုအလဲကောင်ရအောင်လို့တော့ပို့ပေးလိုက်မယ်အလဲကောင်ရပြီနော်အလဲကောင်ရောက်ပြီကဲအလဲကောင်ရောက်ပြီဆိုတော့မှအဲ့ဒီမှာမျက်လုံးလေးတစ်လုံးထည့်ရအောင်မျက်လုံးလေးတစ်လုံးဆိုတော့စဝိုင်းလေးနဲ့ပဲဆွဲလိုက်မယ်နော်မျက်လုံးလေးဆိုတော့ထုံးစံတိုင်းအမဲရောင်လေးပေါ့အဲ့တော့ဒီထဲကနေပြီးတော့အမဲရောင်လေးရွေးလိုက်မယ်ရွေးလိုက်ပြီးသွားလို့ရှိရင်သူကမျက်လုံးလေးတစ်လုံးနဲ့ပါတာပေါ့လေနော်ကဲဒီထိပြီးသွားပြီဒီထိပြီးသွားတော့ဒါလေးကိုဘယ်လိုလုပ်မလဲဆိုတော့အဲ့ဒါပြီးသွားရင်ဒီမှာဒုတ်တန်လေးကိုရွေးလိုက်မယ်နော်ဒုတ်တန်လေးရဲ့ size ကို73လောက်ထားလိုက်မယ်73လောက်ထားပြီးတော့ဒီပေါ်မှာအတန်လေးတစ်ချောင်းဆွဲလိုက်မယ်ဒုတ်တန်လေးနည်းနည်းခက်ရှိလေးဆွဲလိုက်မယ်အဲ့ဒီဒုတ်တန်လေးကိုဒီမှာဆက်လက်ကလေးကိုရွေးပြီးတော့ဒုတ်တန်လေးကိုဆွဲရွှေ့လိုက်မယ်ကိုလိုချင်တဲ့နေရာပေါ့နော်ကိုလိုချင်တဲ့နေရာဆွဲရွှေ့ပြီးရင်နောက်ကိုပို့မယ်ဆိုတော့ဒီမှာ back ကိုနှိပ်လိုက်အဲ့ဆိုဒီလိုဒုတ်တန်လေးဖြစ်သွားပြီနော်အဲ့ဒီဒုတ်တန်လေးဖြစ်သွားတော့မှတခါစဝိုင်းလေးကိုရွေးမယ်စဝိုင်းလေးကိုရွေးပြီးတော့အထဲထဲကဟာကိုအနီအောင်ပေါ်ခြင်းနဲ့ဘောင်ကွတ်ကိုအမဲအောင်ပေါ်ခြင်းနဲ့ပေါ့နော်အဲ့တော့ဘောင်ကွတ်အမဲအောင်နဲ့အထဲထဲကအနီအောင်လေးနဲ့ဒီလိုမျိုးလေးဆွဲလိုက်တယ်အဲ့ဆိုဒီလိုပုံစံလေးဖြစ်သွားပြီနော်အဲ့တော့ဒီကောင်လေးကရွေးခြင်းနဲ့ဆိုရင်ဒီဆက်လက်လေးကိုရွေးနော်ဆက်လက်လေးကိုရွေးပြီးဒီပေါ်လေးကိုနှိပ်မယ်နှိပ်ပြီးသွားတဲ့အခါကျတော့ဒီလိုလေးလုပ်မယ်လုပ်ပြီးတော့ဒီလိုပုံစံမျိုးလေးဖြစ်သွားမယ်နော်ဒီလိုပုံစံမျိုးလေးဖြစ်သွားတော့နောက်ထပ်ဗာလေးထက်ဆွဲရင်ကောင်းမလဲဆိုတော့ဟုတ်ပြီနောက်ထပ်ဒီ line လေးကိုပဲရွေးလိုက်မယ် line လေးကိုပဲရွေးပြီးတော့ size ကို30လောက်ထားလိုက်မယ်နော် size ကို30လောက်ထားလိုက်မယ်30လောက်ထားလိုက်ပြီးတော့ဒီအောက်ကိုဒီလိုလေးဆွဲလိုက်မယ်ဟုတ်ပြီအဲ့တော့ sorry အဲ့တော့ဒီ line လေးကိုဘယ်ပို့ချင်တာလဲဆိုတော့နောက်ပို့ချင်တာထုံးစံအတိုင်းဒီမှာ select လေးကိုရွေးနော် select လေးကိုရွေးပြီးတော့ဒါလေးကိုနောက်ပို့ချင်တဲ့အခါကျတော့ back ဒီလိုပုံစံဖြစ်သွားပြီအဲ့တော့ဒီကောင်လေးကိုပဲနော်ပွားချင်တော့ copy နော် copy ဆိုတာပွားလိုက်တာပြီးသွားရင်ဗာနှိပ်လိုက်မလဲ paste လုပ်လိုက်မယ် paste ဆိုတာ copy ဆိုတာကူးလိုက်တာပေါ့နော် paste ဆိုတာထည့်လိုက်တော့ဟိုဘက်တစ်ချောင်းဒီဘက်တစ်ချောင်းဒါလေးကိုနောက်ပို့ချင်တော့ back ဒီထိရသွားပြီနော်အဲ့ဒါပြီးတော့စဝိုင်းလေးကိုရွေးလိုက်မယ်ရွေးလိုက်ပြီးတော့အနီအောင်လေးနဲ့ပေါ့နော်အနီအောင်လေးနဲ့
အဲ့တော့ဘေးကဝိုင်းကြီးပါနေတာမလှပါဘူးเนาะအဲ့တော့ဘေးကဝိုင်းကြီးကိုမလှတော့ဖြုတ်ပြမယ်ဆိုဘေးကဝိုင်းကိုဖြုတ်ပလိုက်မယ်အဲ့ဒါဆိုရင်ဒီလိုပုံစံမျိုးလေးဖြစ်သွားမယ်ဒီလိုပုံစံမျိုးလေးဖြစ်သွားမယ်ဒီလိုပုံစံမျိုးလေးဖြစ်သွားတော့သူ့ကိုနည်းနည်းလေးဝိုင်းကြမလှဘူးเนาะနည်းနည်းလေးပြားလိုက်မယ်ဒီဘာလေးနဲ့လဲဆိုလို့ရှိရင်ဒီ2 လေးနဲ့เนาะဒီ2 လေးကဒီလိုပြင်တဲ့ဟာလေးပေါ့เนาะပြင်တဲ့ဟာလေးလောက်ကြည့်လိုက်မယ်အဲ့ဒါဆိုရင်ဒီလိုပုံစံဖြစ်သွားပြီဖြစ်သွားတော့မှနေရာရွှေ့ခြင်းနဲ့ဆိုရင်ဆက်လက်လေးနဲ့ဒီလိုလေးရွှေ့လိုက်เนาะအဲ့တော့နေရာရွှေ့ခြင်းတာဘာညာတစ်ခုပြင်ခြင်းတာဆိုရင် select ပုံစံပြင်ခြင်းတာဆို reshape ဒါလေးเนาะအဲ့တော့ဒီပုံလေးကို copy ကူးမယ်ဆိုတော့ select မှတ် copy เนาะပြီးရင်ဘာလုပ်လိုက်မလဲ paste လုပ်လိုက်မယ်အဲ့ဆိုရပြီအဲ့တော့ဒါလေးကိုဆွဲရွှေ့လိုက်မယ်ကိုလိုချင်တဲ့နေရာရောက်သွားအဲ့တော့ဒီလိုပုံစံမျိုးလေးဖြစ်သွားပြီเนาะဒီလိုပုံစံမျိုးလေးဖြစ်သွားပြီဒီလိုပုံစံမျိုးလေးဖြစ်သွားတော့ဒါလေးကိုဘယ်လိုပြောင်းကြည့်မလဲဆိုတော့ဒီထိတော့ရသွားပြီနော်ဒီထိတော့ရသွားဒီဘက်မှာကြည့်ရတာ site ကြီးအရန်ကြီးနေတယ်အဲ့ဒါဆိုဒီမှာ site လေးသွားခြုံကြည့်လိုက်မယ်80လောက်ဆိုရင်ရောကောင်းလားကောင်းတယ်80လောက်80တောင်မှကြီးသေးတယ်လို့ထင်တယ်ကြီးသေးတယ်လို့ထင်ရင်ထက်ချုံမှာ60လောက်เนาะ60လောက်60လောက်ကိုကြီးသေးတယ်ထင်တယ်အဲ့ဒါဆိုရင်ထက်ချုံ50ဒီလိုမျိုးဒီဘက်ကနေပြီးတော့ site သွားခြုံလဲရပါတယ်ဒါမှမဟုတ်ဒီဘက်ကနေခြုံရင်လည်းခြုံလို့ရတယ်နော်ကဲဟုတ်ပြီဒီထိရသွားပြီးတော့မှဒီကောင်လေးကို costume လေးကို right click ထောက်เนาะ right click ဆိုတာပုံမှန်နှိပ်နေကြလက်ချောင်းလေးနဲ့မဟုတ်တဲ့တခြားဘက်ကလက်ချောင်းလေးနဲ့ right click ထောက် duplicate เนาะ duplicate ပေါ်လိုက်ပြီးတော့ဒီမှာကျတော့ဒီ select လေးကိုရွေးပြီးတော့ဒီအတန်လေးကိုသွားဖြုတ်လိုက်မယ်အတန်လေးကိုသွားဖြုတ်လိုက်မယ်အဲ့တော့ဘယ်လိုလေးဖြစ်သွားမလဲကြည့်အောင်ဒီလိုမျိုးလေးဒီလိုမျိုးလေးဖြစ်နေမှာเนาะ तू ကဒီလိုမျိုးလေးပေါ်လိုက်အပေါ်ကအတန်လေးကပေါ်လိုက်ပြောက်လိုက်ဒီလိုမျိုးလေးဖြစ်နေမှာပေါ့เนาะဒီလိုမျိုးလေးဖြစ်နေမှာဒီထိရပြီเนาะဟုတ်ပြီဒီထိရသွားပြီဆိုရင်နောက်ခံ background လေးသွားထည့်ကြည့်မယ် background တော့ပုံမဆွဲတော့ဘူးเนาะအဲ့တော့နောက်က backdrop လေးထည့်မယ်ဆိုတော့ဒီ backdrop လေးပေါ်ကိုနှိပ်လိုက်မယ်เนาะနှိပ်လိုက်ပြီးသွားလို့ရှိရင်ဘာလေးကိုသွားရွေးမလဲဆိုတော့ဒီမှာ space ဆိုတာရှိတယ် space အာဂတာတွေကပုံပေါ့နော်အဲ့တော့အာဂတာတွေကဒီပုံလေးထည့်လိုက်မယ်အဲ့ဆိုရင်ဒီလိုပုံစံမျိုးလေးဖြစ်သွားမယ်နော်ဒီလိုပုံစံမျိုးလေးအဲ့တော့ तू ကဒီအတန်လေးကပေါ်လိုက်ပြောက်လိုက်ဒီလိုမျိုးဖြစ်နေမှာပေါ့အဲ့တော့ဒီမှာကဘာပြဿနာတက်လဲဆိုတော့ဒီမမြင်ရဘူးဖြစ်နေတာပေါ့နော်အမဲချင်းဆိုတော့နောက်ကလည်းအမဲဖြစ်နေတာဟုတ်နောက်ကလည်းအမဲဖြစ်နေတော့ဒီအတန်လေးကပေါ်လိုက်ပြောက်လိုက်ဒါမှလည်းတိတ်ပြီးမမြင်တာဘူးဖြစ်နေအဲ့ဆိုအတန်လေးရဲ့အယောင်လေးကိုပြောင်းလိုက်ရအောင်ဒီကောင်လေးကိုဆက်လက်မှတ်ချင်ဒါလေးကိုရွေးဟုတ်တယ်နော်အယောင်သွားပြောင်းခြင်းနဲ့ဒီမှာကာလာပစ်ကာလာအယောင်ရွေးတဲ့ကောင်လေးနဲ့ဒီအယောင်လေးသွားပြောင်းကြည့်လိုက်မယ်အဲ့ဒါဆိုဟိုမှာထင်းလေးဖြစ်သွားတယ်ဒါလေးကိုလည်းနှိပ်လိုက်မယ်အမဲရောင်စားဘာရောင်သွားပြောင်းလိုက်မလဲဆိုတော့ဒီအယောင်လေးသွားပြောင်းလိုက်မယ်ဒီထိရသွားပြီနော်ဒီထိရသွားပြီအဲ့တော့ဒီ6ထောက်လေးကလည်းတိတ်မမြင်အောင်6ထောက်လေးကိုမြင်အောင်လုပ်မယ်6ထောက်လေးကိုမြင်အောင်လုပ်မယ်ဆိုတော့6ထောက်လေးကိုမြင်အောင် line လေးပဲရွေးလိုက်ပါမယ် line 73ဆိုတော့ကြီးလွန်အားကြီးတယ် site ကလေးเนาะအဲ့တော့ site က8လောက်ထားကြည့်လိုက်မယ်8လောက်ထားကြည့်လိုက်ပြီးတော့8လောက်အမဲအောင်ဖြစ်နေတယ်အမဲအောင်မထားဘူးเนาะအမဲအောင်မထားခြင်းဘူးဆိုတော့ဒီထဲကနေပြီးတော့ကာလာပစ်ကလေးနဲ့ဒီရောင်လေးကိုသွားရွေးလိုက်တယ် site ကို8လောက်ထားလိုက်မယ်6ထောက်လေးတွေမှာအရစ်လေးတွေထည့်လိုက်တာပေါ့နော်မြင်အောင်လို့အမဲကြီးတဲ့ဆိုတော့မမြင်အောင်မမြင်ရတော့6ထောက်လေးတွေမှာအရစ်ကလေးတွေထည့်လိုက်တာပေါ့နော်အရစ်ကလေးတွေရသွားပြီအဲ့ဆိုရင်ဒီမှာမြင်ရပြီနော်အဲ့တော့ဒီဘက်ကအောက်က6ထောက်လေးကိုလည်းလာခဲ့အရစ်ကလေး2ရစ်သွားထည့်မယ်အဲ့တော့ပုံလေးကလှရလားလဲကျမတို့ကကြည့်အောင်မယ်ဒီမှာမညီဘူးဖြစ်နေနော်ဒီဘောဟာလေးတွေကညီလေးတွေဖြစ်ပြီးဒီအောက်ကကြီးကမညီဘူးဖြစ်နေအဲ့တော့အဲ့လိုကြီးကမလှဘူးဒါကြီးကိုဖြတ်ပလိုက်ပြီးတော့ဒီကောင်လေးကို right click ထောက် duplicate နော်ပြီးတော့မှဒီက select လေးကိုရွေးမယ်ဒီကအတန်လေးကိုပြန်ဖြတ်လိုက်အဲ့လိုပြန်လှုပ်လိုက်တာ6ထောက်လေးညီတယ်ခုနကမဟုတ်ရင်6ထောက်ကပြောင်ပြတယ်လို့ဖြစ်နေဒါဆိုရင်ဒီမှာနော်အတန်လေးပေါ်လာပြီဒီဘက်ကိုကြည့်ထားပျောက်သွားပြီဒီပုံစံမျိုးလေးဖြစ်သွားပြီပေါ့နော်ဒီပုံစံမျိုးလေးဖြစ်သွားပြီ
ကဲအဲ့ဒါဆိုရင်အဲ့ထီတော့ရသွားပါပြီအဲ့ထီတော့ရသွားပြီးသွားရင်ဒီလိုလေးလှုပ်ကြည့်ကျင်တာဒီလိုလေးလှုပ်ကြည့်ကျင်တာဒါလေးကိုနှိပ်လိုက်လို့ရှင်ဒီလိုလေးပြောင်းနေမယ်ဒါလေးကိုလှုပ်လိုက်လို့ရှင်ဒီလိုလေးပေါ်နေမယ်အဲ့တော့ဆက်စာချင်း तू ကဒီ cos 2ပေါ်ကျင်တာ cos 2 ပေါ်ကျင်တာပေါ့နော်အဲ့တော့ तू ကဆက်စာချင်းကဒီနေရာလေးမှာပေါ်ကျင်တာဒီနေရာလေးမှာနော်အဲ့ဒါကြောင့်မလို့ advance ထဲကနေပြီးတော့မှအလံလေးကိုနှိပ်လိုက်တာနဲ့အဲ့ဒီနေရာကိုရောက်ချင်တယ်ဆိုတော့သိတဲ့အတိုင်းပဲရွေ့တာဒီ motion တွေကနေအဲ့နေရာကိုရောက်ချင်တယ်ဆိုတော့ go to အဲ့တော့အလံနှိပ်လိုက်တာနဲ့အဲ့ဒီနေရာရောက်သွားမယ်တကယ်လို့ဒီကောင်လေးကတခြားနေရာရောက်နေစမ်းတော့အလံလေးနှိပ်လိုက်တာနဲ့အဲ့ဒီနေရာရောက်သွားမယ်နော်ပြီးရင် cos 2 လေးပေါ်ခြင်းနေဆိုတဲ့အတွက်မြင်ရတဲ့အမူအရာကို looks လို့ခေါ်ပါတယ်အဲ့တော့ looks ထဲကနေပြီးတော့မှဘယ်ကိုသွားမလဲဆိုတော့ switch cos 2 to cos 2 ကိုသွားမယ်အလံလေးနှိပ်လိုက်တာနဲ့အဲ့လိုလေးပေါ်မယ်နော်ကဲဟုတ်ပြီအဲ့ဒါပြီးရင် up arrow လေးနှိပ်လိုက်တာနဲ့ဆိုတော့ keyboard ပေါ်မှာ arrow key 4ခုရှိတယ်နော် keyboard ပေါ်မှာဒီလိုမျိုး arrow key လေး4ခုရှိတယ်เนาะဒီအပေါ်သွားတဲ့ arrow key လေးကို up arrow ဟောဒါလေးကို down arrow ဒါလေးကို left arrow ဒါလေးကို right arrow လို့ခေါ်တယ်အခုဘာ arrow လေးလဲဆိုဒီပေါ်က up arrow လေးနှိပ်လိုက်တာနဲ့เนาะ तू ကဘာဖြစ်ချင်တာလဲဆိုတော့ cos 2ပြောင်းချင်တာเนาะအဲ့ဒါလေးကိုရေးပါမယ်အဲ့တော့ up arrow ကိုနှိပ်လိုက်တာနဲ့လို့ပြောတဲ့အတွက်ကြောင့်မလို့1ဒီမှာเนาะ1ဘာကိုနှိပ်လိုက်တာနဲ့လဲဆိုသို့မဟုတ် space ထားလိုက်ရတယ်เนาะup arrow ထားလိုက်ရတယ် up arrow ကိုနှိပ်လိုက်တာနဲ့ looks ထဲကနေပြီးတော့မှ switch cos 2 number ဘယ်လောက်လဲမမြင်ပြန်ကြည့်ပါအတန်လေးပါတဲ့ cos 2ဒီမှာ cos 2 number 1လို့ပြောတယ်ဒါကြောင့်မလို့ဒီမှာဘာလုပ်လိုက်မလဲဆိုတော့ cos 2 number 1အဲ့ဒါဆိုရင် run ကြည့်လိုက်မယ်ဒါလေးကိုနှိပ်လိုက်တာနဲ့ तू ကပြောင်းနေတယ် up arrow လေးနှိပ်လိုက်ရင်အဲ့လိုလေးပေါ်လာမယ်အဲ့လိုလေးပေါ်လာပြီးရင်တစ်စက္ကန့်နေပြန်ပြောက်သွားခြင်းတယ်အဲ့တော့ control တွေကနေ wait 1 second တစ်စက္ကန့်နေတာနဲ့ပြန်ပြောက်သွားဆိုတာဒါ cos 2 ကိုပြန်ပြောင်းသွားမှာအတန်လေးမပါတဲ့ cos 2ကိုပြန်ပြောင်းသွားမှာအဲ့တော့ cos 2ပြောင်းနေတာဆိုတော့ looks ထဲကနေ switch cos 2 to cos 1အဲ့ဆိုပြန် run ကြည့်မယ်နော်အဲ့တော့နှိပ်လိုက်တယ်တစ်စက္ကန့်လောက်နေတာနဲ့ပြောက်သွားမယ်ပြန်ပြီးတစ်စက္ကန့်ဆိုတာတော်တော်ကြာတယ်နော်အချိန်အခုမပြောက်သေးဘူးနော်မပြောက်သေးဘူးအော်ဒီမှာ cos 1ဖြစ်နေလို့ sorry cos 2ဖြစ်ရမှာเนาะပြန်ဆန်းကြည့်ပါမယ်ဒါလေးကိုနှိပ်လိုက်မယ်ဟော up arrow နှိပ်လိုက်တယ်တစ်စက္ကန့်စောင့်နေပြန်ပြောက်တယ် up arrow နှိပ်လိုက်မယ်တစ်စက္ကန့်စောင့်နေပြန်ပြောက်တယ် up arrow နှိပ်လိုက်တယ်တစ်စက္ကန့်စောင့်နေပြန်ပြောက်တယ်ဒီလိုလေးဖြစ်သွားမှာ